စင်နာမောင်းတောင်ပို့စစ်စီရောဧကရစ်ကြီးတပန်းဟာသူ့တိုင်းရက်ပြီးသခွင်ကိုတိုင်ခန်းလဲလဲလာတဲ့ကွယ်ဧကရစ်တိုင်ခန်းလဲလာတယ်ဆိုတော့မြင်းတွေတွေလည်းထောက်တောင်းချီပါတာပေါ့မောင်မမိတ်တန်တွေကလည်းများမှများပေါ့နောက်ပြီးအဖိုးထိုက်ပိုးတန်တဲ့ရတနာတွေတင်ဆောင်ထားတဲ့ဆင်တွေလည်းအများကြီးပါတဲ့ဆင်တွေကတော့ရှေ့ကနေဥဆောင်လျှောက်သွားကြတာပေါ့အဲ့လိုဧကရစ်ကြီးတိုင်ခန်းလဲလဲလာတော့စနေတကြစီတန်းပြီးလာကြပြီမဲ့သူတို့အသုံးပြုရတဲ့လမ်းတွေကတိတ်ချင်းမြောင်းနေတဲ့ဒါကြောင့်လမ်းပေါ်ကဖဲ့ဆင်းပြီးလေခွက်တွေကဖြစ်သွားရတဲ့ကွယ်အဲ့ဒီလောက်များပြားတဲ့စစ်သည်မြင်းဆင်းလဲတွေဖြတ်တန်းသွားတာဆိုတော့သူတို့ဖြတ်တန်းသွားတဲ့လေခွက်တွေလေခွင်းတွေဟာပြိပြားပြီးကျန်ခဲ့တဲ့မြက်တွေတောင်တုံးကုန်နေတဲ့အဲ့ဒီလိုဧကရစ်ကြီးဟာမိုင်းထောင်ပေါင်းများစွာတိုင်ခန်းလှဲ့လဲလာတော့မှတနေရာကိုရောက်တော့ဆင်တကောင်ဖျားနာပြီးရှစ်ကီမဆက်နိုင်ခဲ့တော့ဘူးတဲ့ဧကရစ်ကြီးကအလင်းလုံနေရာနဲ့အဲ့ဒီဆင်ဘဝရတနာကြီးချပြီးဆင်ကိုလမ်းသေးတွန်ဖင်ချခိုင်းလိုက်တဲ့ဧကရစ်ကြီးရဲ့စစ်တီတန်းကြီးခီးဆက်ကြတော့အဲ့ဒီဆင်တကောင်နဲ့လမ်းပေမှာချန်ခဲ့တဲ့ဆင်ကြီးမှာဖျားနာနေလုံလုံနေရာကတော့မရွှေ့နိုင်ဘူးတဲ့နေဘူးဘူးမိုးရွာရွာအဲ့ဒီတိုင်းပဲဝင့်နေခဲ့တဲ့ကျွက်ကြီးတွေကဆင်ကြီးတွေရဲ့နရွက်ဆင်ကြီးရဲ့နရွက်ကိုကိုက်လက်သားတွေကသူ့ကြောကုန်းကိုထိုးစိတ်ကြပေမဲ့သူ့ဘလို့မှမတတ်နိုင်ဘူးတဲ့ဆင်ကြီးဟာသူ့ကိုယ်သူကာကွယ်ဖို့အားမရှိဘူးတဲ့ဝေဒနာပြင်းထန်လုံးလို့တည်တောင်တည်ခြင်းပေမဲ့အသက်ဖုတ်လိုက်ဖုတ်လိုက်ရှူနေခဲ့တဲ့တည်းအဲ့ဒီလိုဆင်ကြီးဒုက္ခရောက်နေတဲ့အနာမှာအဖိုးကြီးဖွားကြီးလင်မယားနှစ်ယောက်နေထိုင်တဲ့အဲ့ဒီလိုဆင်ကြီးဝေဒနာခံစားနေရတာမြင်တော့ဂယုဏတက်ပြီးဆင်ကြီးကိုလေးတန်းမိုးတန်းအကာအကွယ်ရအောင်တဲလေးတစ်လုံးဆောက်ပေးလိုက်ကြတဲ့နောက်ပြီးအဖိုးကြီးငငယ်တော်ကဘိန်းတော်ဆေးဆရာတူရဲ့တပည့်ဖြစ်ပြီးတော့ဆေးဝါးအသိမြင့်သစ်ဖူတွေကြောင့်နည်းနည်းပပသိတဲ့သူဟာဒုက္ကောက်ကြီးတစ်ထောင်ထောင်နဲ့တောင်းနေပေါ်တက်သွားပြီးဆေးဝါးပင်နေဆင်းမြစ်ဆင်းရွယ်တွေခူးလာတဲ့နောက်ပြီးအဖိုးကြီးရောမယ်ကြီးရောဆေးတွေကိုပြုတ်ပြီးဆင်ကြီးကိုတိုက်တဲ့အဲ့ဒီလိုအဖိုးကြီးဖွားကြီးဇနီးမောင်နှံကပြုစုပြီးလိုက်တော့ဆင်ကြီးဟာနေပြန်ကောင်းလာတဲ့ဆင်ကြီးနေကောင်းလာတဲ့အချိန်မှာနှွေဦးပေါက်နေပြီပေါ့အော်အော်အော်တန်နေလဲကြားနေရပြီးတောင်ဘက်ပိုင်းမှာတော်ပူနှွေးစားပြုတ်နေပြီပေါ့အာတစ်တွေပြေးလန်းဆန်းကြမလာတဲ့ဆင်ကြီးဟာအဖိုးကြီးဖွားကြီးကိုယေရှုတင်စကားပြောဖို့အဖိုးကြီးဖွားကြီးအိမ်ကိုထွက်လာခဲ့တဲ့အဖိုးကြီးဖွားကြီးရဲ့အိမ်ရှိရောက်တော့စိတ်ပြက်လက်ပြက်ထိုင်မှိုင်းပြီးတက်ပြင်းတခြားခြားလုပ်နေတဲ့အဖိုးကြီးဖွားကြီးကိုတွေ့တဲ့ဆင်ကြီးကဘာဖြစ်လို့လဲလို့မေးတော့ပထမမဖြေကြဘူးတဲ့နောက်မှအဖွားကြီးကပြောတဲ့မင်းအုပ်အော်ရီတွန်ကျူးတဲ့အောင်ကြားရလားလေထုံတဲ့အချိန်ရာဒီရောက်နေပြီဒါပေမဲ့ဧကရစ်ကြီးရင်တန်းကြောင့်မေးပြန်လဲပြိပြားနေပြီနောက်ပြီးငါတို့ကျွဲတွေကိုသူ့လူတွေကတက်ဖြတ်စားတောက်သွားကြတယ်ငါတို့ဘလို့လုံးလဲထွန်ကြမလဲလဲမထွန်ရင်ဘာရိတ်သိမ်းရမှာလဲငါတို့ငတ်တေကုံတော့မှာပဲအဲအားကြောင့်တို့စိတ်ညစ်နေကြတာပဲအဖိုးကြီးကအဲ့ဒီလိုပြောပြီးငိုတဲ့အဖိုးကြီးကတော့သူ့မိုးစိတ်ကိုပဲစိတ်ပြက်လက်ပြက်ပုတ်တက်နေခဲ့တဲ့အဲ့ဒီစကားကြတော့ဆင်ကြီးကစိတ်မကောင်းဖြစ်မိတဲ့သူ့မှာလည်းအပြစ်ရှိတယ်လို့ယူဆမိတဲ့သူဟာခေါင်းငုံပြီးတော့တိုင်လုံးကြီးတွေလို့တုတ်ခိုင်းနေသူ့ခြေထောက်တွေကိုသူကြည့်မိတဲ့အဲ့ဒီလိုခြေထောက်တွေကပဲမိုင်ပေါင်းများစွာလဲကွင်းလဲကွက်တွေကိုပြပြအောင်နင်းချေခဲ့ပြီးဒီလိုအပြစ်မရှိတဲ့ဖိုးကြီးဖွားကြီးတို့ဒုက္ခရောက်စေခဲ့တာပဲမဟုတ်လားဟုတ်တယ်ငါလဲပါတယ်ငါလဲအပြစ်ရှိတယ်လို့ဆင်ကြီးကတွေးလိုက်မိတဲ့ဆင်ကြီးကခေါင်းမော့ပြီးတော့ဖိုးကြီးဖွားကြီးကိုကြည့်ပြီးပြောလိုက်တဲ့အဖိုးတို့ရဲ့လဲကိုဖျက်တဲ့ထဲမှာကျွန်တော်လဲတစိတ်တေသာပါခဲ့တယ်ဒါကြောင့်အဖိုးတို့လဲထွန်နိုင်အောင်ပြန်ပြီးကူညီပေးပါမယ်အဖွားကြီးကအဲ့ဒီလိုလက်မခံဘူးတဲ့မဟုတ်သေးဘူးမင်းကိုသူတို့စွန့်ပစ်ထားခဲ့တဲ့ရှေ့မှာလဲလဲကွင်းနေပြပြကြံခဲ့တာပဲမင်းတယောက်တည်းလောက်ရကြောင်ဖြစ်တဲ့ကိစ္စမှမဟုတ်ပဲအဖွားကြီးကအဲ့ဒီလိုပြောပေးမယ်ဆင်ကြီးကအတင်းပဲတဲ့ကျွန်တော်ကြောင့်အဖိုးတို့အဖွားတို့လဲမပြက်ခဲ့ဘူးပဲထားပါကျွန်တော်နေမကောင်းတော့မှကျွန်တော်ကိုပြုစုအသက်ကယ်ခဲ့လို့ကျွန်တော်ကူညီမယ်ကျွန်တော်ကိုထုံထုံးမှတက်ပေးပါဆင်ကြီးကဘလို့ပဲပြောပြောအဖိုးကြီးဖွားကြီးကညင်းမြဲညင်းနေခဲ့တဲ့ဆင်ကြီးကိုဧကရစ်ကပိုင်ဆိုင်ပြီးဆင်ကြီးကဧကရစ်ကိုပဲအလုပ်ကျွေးပြုပါမယ်လို့တွင်တွင်ပြောဆိုညင်းနေခဲ့တဲ့နောက်ဆုံးဆင်ကြီးဟာသူ့ဘာသာသူထွန်တုံးဆွဲချိန်လိုက်တဲ့ဖိုးကြီးလည်းမတက်တာရေးဆုံးဆင်ကြီးအလိုချလိုက်လုပ်ပေးရတဲ့ဆင်ကြီးဟာကျွဲထက်တောင်ဖြက်လက်အားပြည့်ပြီးအသိဉာဏ်ကျွဲဝါတဲ့ခဏအတွင်းမှာပဲဖိုးကြီးဖွားကြီးရဲ့လေကိုထွန်ရက်ပေးတာပြီးသွားတယ်လေကွင်ဖိုးကြီးဖွားကြီးဟာဆင်ကြီးကိုယေရှုတင်ပြီးယေရှုတင်မိတဲ့ဒါပေမဲ့ဆင်ကြီးကဒါဘလောက်မှမဖြစ်တော့တဲ့ကိစ္စပါတခြားလည်းမထွန်နိုင်ခဲ့တဲ့သူတွေကိုလည်းသွားပြောလိုက်ပါကျွန်တော်ထွန်ပေးမယ်လို့ဖိုးကြီးဟာဆင်ကြီးရဲ့လှုပ်ရှားပဲတခြားသူတွေကိုလိုက်လံပြောတဲ့တခြားလည်းသမားတွေလည်းဖိုးကြီးလည်းသမားလို့ဖြစ်မျိုးကြုံပြီးစိတ်ပြက်လက်ပြက်ဖြစ်နေခဲ့တဲ့အဖိုးကြီးစီကတရင်ကောင်းကြတော့ဝမ်းသာအားရအပြေအလွာရောက်လာကြတာပေါ့ဆင်ကြီးကလည်းသူတို့လေတွေကိုအားတက်တရော်ထုံပေးတဲ့အဲ့ဒီအချိန်မှာဧကရစ်ကြီးဟာဆက်လက်တိုင်ခန့်လှဲ့လှဲ့နေတုံးပဲတဲ့
ตู้เย็นพอเรามาเส้นทางย้อนนี่เรายันนาบิสีเดปูนี่เนี่ยเป็นตัวขี้ยินแทนจีกันเลยมันยี่มันยาปองปังนี่เด้อเด้อไอ้เราก็จะพอมาช่วยเด็กอีกเรื่องเนี่ยนี่มาเก้าแค่เส้นจีเส้นอุ้งจีกูเส้นจีเป็นขวานลาบุลลายแต่เด้อ เส้นจี้ฮะเส้นอุ้งจี้ฮะเส้นจี้ก็ทากันเลยดีตาเป็นยังไงดอกดอกถูกจังตาดีก็เล่ทอมบี้นี่เลยตู้เส้นก็ด้วยแต่เด้เส้นอุ้งจี้ฮะดอกตาเป็นลมลมยันนารีนักเขานี่ในยุทธินี้เยอะด้วยแต่เด้เฮ้ยไม่หาเอกฤทธิ์ไม่ไม่ยากจีเสกันตามแม่มีช่วยมหัพูไม่หาไม่ก็ไม่ที่เล่าดอกอัดดันซาเปียงเราอะล่ะซาลีจะเล่าดอกที่เล่าดอกไม่ใช่ไปแม่งารู้อารมณ์ติดขาดใจไม่ยังเล่าเยอะก็เอกฤทธิ์จีตีไม่ก็พิพิธทันทันทันแค่ไหนไหม สิ่งอุ้งยาไอ้ลูกทอดตาที่จีเข้าไรดอกสิ่งยาไอ้เสียเสียเปลี่ยนเปลี่ยนไรเด้แต่ดมารีทอดตาเย่เลวทอมบีรันในติดขาจ้าเสียจ้าจงมันมีมนาบีเอกฤทธิ์จีรามาเลยดมารีใส่ผิวเท่าเราเด็กก็ไปตีนันอยู่อาคุแต่เสียละตุลุสิกาซาตาวยาลูกตาจุดดูซาตาวาระไอ้ลูกนี่มาขมยาลูกตาตุลุเอาแดนซาลูกขอจินใจนาบีกูจุดทอมยาบีเนี่ยซาตาลูกยาบุขมยาติดขาจ้าบุมหอบูจุดดูยันเดาตุลุจุดยอจุดดูแกเลยเท่าเขากูนี่เพี้ยนเป็นเนี่ยไป ไอ้เราเส้นจีเนี่ยเส้นอุ้งจีก็เปลี่ยนแล้วสักครั้งยานี่พี่มาเส้นอุ้งจีเส้นจีอยู่ในอ่างมันเปลี่ยนในน้าเนี่ยเป็นเสบียตัวพี่น้าส่งเปลี่ยนอะไรตัวเด็กก็มีก็มีน้าเมย์เนี่ยยิงของบุลาเกล้ามหูบุเมย์อบเปลี่ยนขวานลาเกล้าอีกเรื่องจีกูแรงอ่ะใครในลูลาเกล้าง้าเอาตาไล่เขาป่ะขณะจะกูเปลี่ยนของบุลาเลยเหรอเส้นจีก็จะอันจะออกมีไรตัวเด็กเขาเจอไอ้เรื่องจีอ่ะเมย์อบล้วนนี่เด็กไอ้ดวงงานเนี่ยแค่เนี่ยมีตาเปลี
ไอ้รัวแม่มานี่ไม่กลางน่ะอะคู่แม่นี่กลางว่ะพี่เอ้าจังแม่หัวลาขอราลากว่าเฉิ่งผ่องมณีเนี่ยตั้วจ้าสุเอกฤทธิ์จีอ่ะแม่หัวเหี่ยวเลยเซ็นอูซีอ่ะเปียวๆสุสุเซ็นโกพั้นซ้วยไล่ตะเดะจาบิเมเซ็นจีอ่ะนอกตะลั้นสอบิขัดมามาเปียวไล่ตะเดะนิยมขะเหมียวชิ้นๆเปียวเสียชีเยจุ๊กนี่ไม่กลางน้องอ่ะเอกฤทธิ์จีอ่ะจุ๊กโกตองสุบปะลงสุบปิดตะโลอลวยตะกูส่นปิดเกเรเกจุ๊กอะแต่ตั่วตะฉะมาไม่สินซาเกอูเอ้าจังอะคู่จุ๊กตู่จาบาอะหนองเต้มาไม่ชิวดีโลเปียวอินเนยายအဲ့ဒီမှာကျုပ်ကိုစွန့်ပစ်လိုက်တဲ့အချိန်ကြီးကကျုပ်လွတ်လပ်သွားပြီဒီတော်သူတောင်းသားတွေကကျုပ်ကိုမကယ်ခဲ့ရင်ခုဆိုရင်ကျုပ်ရိုးပုံပဲဖြစ်နေမှာသူတို့ကိုကျုပ်မထားခဲ့နိုင်ဘူးနောက်ပြီးကျုပ်ကသူတို့မိတ်ဆွေဖြစ်နေပြီကျုပ်ကျွံဘဝကိုပြန်မသွားနိုင်ဆင်ဦးစီကဘလို့ပြောပြောဆင်ကြီးကတော်တော်မလှုပ်ဘူးတဲ့ဆင်ဦးစီကသူ့ဆင်အကြောင်းကောင်းကောင်းသိတဲ့အေကရီဂျီကမနာခံဘူးဆိုတော့တခြားလူပြောရင်ရှာရှောင်ပြီးပြုတ်ထွက်သွားရုံပဲရှိမယ်ဆင်ကြီးရောစိတ်ပြောင်းမှာမဟုတ်ဘူးနောက်ဆုံးဆင်ဦးစီကတယောက်တည်းပြန်ပြီးအေကရီကိုအကျိုးအကြောင်းရှောက်တင်လိုက်တဲ့စင်ထင်းရဲ့ရှောက်တင်ချက်ကိုကြားတော့ဣဂရိကြီးကအကြီးကျယ်ဒေါကန်တဲ့အဲ့ဒီစင်ဦးစီနဲ့အကျူစစ်သူကြီးတယောက်ကိုလှုပ်ပြီးစင်ဦးစီစင်ကြီးကိုအတင်းအဓမ္မပြန်ဆွဲခေါ်လာခိုင်းတဲ့စစ်သူကြီးကဣဂရိကြီးရဲ့တန်တမန်တဦးဖြစ်ရတဲ့အတွက်အလွန်တရာပဲဘဝင်မြင့်ပြီးအာဏာပြတဲ့အနေနဲ့စင်ကြီးကိုပြန်လိုက်ခဲ့ဖို့အော်ဟစ်အမိတ်ပေးတဲ့ဒါပေမဲ့စင်ကြီးကသူ့ကိုတစ်ချက်ပဲစောင်းခဲ့ကြည့်လိုက်ပြီးနေရာကရွေးစေးတစ်စီစားတာမရွေးဘူးတဲ့နောက်မှရုတ်တရက်ရှိကိုတိုးလာပြီးစစ်သူကြီးရဲ့ခါကိုသူ့နှမောင်းနဲ့ဆွဲရစ်ကိုင်းညှပြီးညီကြီးပေါ်ပြန်ဆောင်ချလိုက်တဲ့စစ်သူကြီးကပြင်းပြင်းထန်ထန်ထန်ရရသွားတဲ့ဒါပေမဲ့စင်ကြီးကအဲ့ဒါကိုတစ်ချက်တော့ခီးဦးဆိုင်ပဲဆက်ပြီးလဲထွက်နေတဲ့ကွယ်စစ်သူကြီးနဲ့စင်ဦးစီလက်ခွေးနှစ်ကောင်အမီကုတ်ပြေးတယ်လို့ဧကရစ်စီပြန်ပြေးခဲ့ပြီးအဖြစ်ပြက်ကိုရှောက်တင်တဲ့ဧကရစ်ကြီးကဒီအဖြစ်ပြက်ကိုကြားတော့ရမ်းပုံမိကြဒေါသထွက်တဲ့ရာရာဆတ်ဆတ်ဒီတိရိစ္ဆာန်ကဧကရစ်ကြီးကအဲ့လိုချိန်မှန်ပြီးသူ့ကိုပုံကန်နေတဲ့စင်ကိုဖမ်းဖို့တက်တောင်တာဗိုလ်ချုပ်ပြင်တဲ့စင်ကြီးကတော့ဧကရစ်ကြီးကိုယ်တိုင်သူ့ကိုလိုက်လံနှိမ်နင်းတော့မယ်ဆိုတာကြိုတင်သဘောပေါက်ခဲ့ပြီးသားတဲ့ပထမတော့ဧကရစ်ကြီးကိုဘယ်လိုဆန့်ကျင်တိုက်ခတ်ရမယ်ဆိုတာကိုလည်းသမားတွေကိုတင် जा ပေးဖို့ရည်ရွယ်တဲ့ဒါပေမဲ့သူတို့ရှုံခင်တောက်တောက်လည်းအသက်ခံရမှာပဲဆိုတာသိတယ်သူတကောင်နဲ့ဆန့်ကျင်တော့သူတကောင်နဲ့ရှုံသူတကောင်နဲ့တိမ်မာအောင်လည်းသဘောပေါက်မိတဲ့နောက်ဆုံးတော့ကြုံပြဖြစ်ရတာတဲ့တိုက်ခိုက်ရင်တရားတာပူကောင်းသေးတယ်လို့ဆုံးဖြတ်လိုက်တယ်။ဒါနဲ့အခိုက်အတန့်ထွက်ပြေးပြီးတနေရာမှာပုံအောင်နေမယ်ဖြစ်ပြက်လာတဲ့အချိန်ဒီပေါ်မီးစင်ကြီးကမယ်လို့စင်ကြီးကထွက်ခွာလာခဲ့တဲ့။ဒါပေမဲ့သူတိတ်ခီးမရခင်မှာပဲပြပြနေရလေခွက်တီကိုတွေ့ပြန်တဲ့။သူထွက်ပြေးသွားရင်ဒီလေမထုံပြည့်ရင်လူတွေငက်ပြက်သေးကုန်မှာစိုးရင်တဲ့။ဧကရစီကဒီလောက်မြန်မြန်ရောက်လာမှာတော့မဟုတ်ပါဘူး။ဒီလေခွက်တီကိုထုံရက်ဖို့အချိန်ရပါတယ်။စင်ကြီးကအဲ့ဒီလိုတွေးပြီးအဲ့ဒီလေခွက်တီကိုအလျက်မြန်ထုံရက်ပေးလိုက်တဲ့။လေထွန်ပြီးတော့တခါသူ့ကိုကယ်ခဲ့တဲ့အဖိုးကြီးဖွားကြီးလည်းမရနှုတ်ဆက်တဲ့နယ်လို့ယူဆပြီးသူတို့အိမ်ကိုလာခဲ့ပြန်တဲ့ဆင်ကြီးကသူ့ဘာကြောင့်အဝေးကိုထွက်သွားမယ်ဆိုတာကိုမပြောပြဘဲနှုတ်ဆက်ထွက်လာခဲ့တဲ့အဖိုးကြီးဖွားကြီးရဲ့အိမ်ကထွက်ပြီးတိတ်မကြခင်မှာပဲနေလင်းရောင်ကွယ်လောက်အောင်ဖုံလုံးကြီးတွေတလိမ့်လိမ့်တက်လာတာကိုတွေ့ရတဲ့တောရီတောင်နေတာမှောင်အတိကြရအောင်ပြင်းထန်တဲ့ဧကရစ်ကြီးနဲ့သူ့ရဲ့တက်တွေဟာဒုံဆိုင်လာနေလို့ဖုံအလိမ့်လိမ့်ထတလောကလုံးတိတ်တိတ်ခါနေတာပဲဆိုတာကိုဆင်ကြီးကသိပြီးထွက်ပြေးဖို့ကြိုးစားတဲ့ကွယ်
Tapi memecahkan mabes setuju ciri setiru, tahun-tahun ciri itu gua pelai way mitoh dale. Setiru setuju ciri nyataan bi ohilai cara, do tahun ni lupa tuah macam lau beri. Senjih halangwa auto, jangan bi mitoh sah dale. Tapi gua halangwa macam cerah mau jalan ni lule apa beri. Senjih aja tangan kepada gua nak kan lai bi, nak so ini am nyuta mungkin nanti, ti jantai boi gua tak kai bu tempian lai dale. สุดท้ายสุดที่เรียลเลตฮาร์รี่เลนวินเนตต์เอกริจิอาไม่งูสาวนี่แค่ตัวเองเอกริจิอาไม่ไปไล่ด่านในสิ่งที่เขาจะห้องทุกท่านเข้าใจตัวเองสิ่งที่อาตุยนามังจิโกจิมาเรเนียงตัดจันลุสันทบีเปียบยาเปียยังคาบีสุดที่เรียลเลตฮาร์รี่เจ้าเก่าอยู่มีบ่เป้าชาลายอร์เอกเวสุดที่เรียลเลตฮาร์รี่เจ้าเก่าอยู่มีบ่เป้าชาลายอร์เอกเวสุดที่เรียลเลตฮาร์รี่เจ้าเก่าอยู่มีบ่เป้าชาลายอร์เอกเวสุดที่เรียลเลตฮาร์รี่เจ้าเก่าอยู่มีบ่เป้าชาลายอ
ဒီလိုအယုတ်ပဲတွေလိုပဲမြေပြင်ပေါ်အထက်ထပ်ပုံသွားကြတဲ့အဲ့ဒီလိုနဲ့တုံးနေတဲ့တုံးညလုံးလုံးတိုက်ပွဲဖြစ်တော့စင်ကြီးလည်းတိတိတတ်တတ်အားယုတ်လာတဲ့ဒါပေမဲ့ပုံပဲရှာနာတွေးထွက်နေပေမဲ့သူ့ကိုတိုက်ခိုက်လာတဲ့သူမှန်သမျှစန့်ကျင်တိုက်ခိုက်နေစေပဲစင်ကြီးကအားယုတ်လာမဲ့သဘောပေါက်မှုရဲ့အေဂရစ်ကြီးကသူ့လူတွေကိုအတိုက်အခိုက်ရက်ခိုင်းလိုက်တဲ့နောက်ပြီးစင်ကြီး
ရှင်ကျင်နေဟုတ်လားတတဝါတိုင်းတက်ရှင်ကျင်တာပဲဒါပေမဲ့အေဂရစ်ကြီးကကျွန်တော်ကိုလွတ်ပေးမယ်တဲ့လားမယုံနိုင်စရာပဲဘယ်လွတ်ပေးမလဲမင်းအသက်ရှင်ကျင်ရှုံးပေးပြီးမင်းအပြစ်တွေဝန်ခံရမှာပေါ့ဆင်ဦးစီကပြန်ပြောလိုက်တယ်ကြုတ်ကြုံပြန်ဖြစ်ရတဲ့လုံမြောက်မှုအတွက်အသက်အသေးခံလိုက်မယ်ရှင်ကြီးကလည်းလှိတ်ခွက်ကြီးချက်အလန့်မလဲစိတ်တက်အပြည့်နဲ့တုံ့ပြန်ပြောလိုက်တဲ့မင်းတကယ်ဆုံးဖြတ်ပြီလားနောက်မှနောက်တရလို့မရအောင်ရှင်ကြီးကပြန်မေးလိုက်တယ်ရှင်ကြီးကလည်းခက်ပြက်ပြက်ပဲပြန်ဖြေလိုက်တယ်ကြုံနောက်တမရစင်ဦးစီကအဲ့ဒီကြောင့်အေဂရစ်စီပြန်လျှောက်တော့အေဂရစ်ဟာပို့လို့တော့ဒေါသဖြစ်လာတဲ့။ဒါပေမဲ့သူဝင်းကျင်ကိုကြည့်လိုက်တော့စစ်သူကြီးတွေစစ်သည်တွေဒါစင်နေငယ်ပဲကျန်တော့တာကိုတွေ့တဲ့။သူတို့ဟာချွေးပြန်မောဟိုက်နေကြတယ်။တချို့လက်နဲ့မရှိတော့ဘူး။တချို့လည်းဒဏ်ရာဒဏ်ချက်တွေနဲ့ဒါပေမဲ့အေဂရစ်ကြီးရဲ့ရှေ့မှာမှဖြစ်နေလို့ညီတော်မညီရဲကြဘူးတဲ့။အေဂရစ်ကြီးဟာစင်ကြီးကိုနိုင်မယ်ဆိုတာပြောရခက်သွားတယ်။စင်ကြီးကလွတ်သွားရင်အေဂရစ်ကြီးညံ့နာပြက်ကင်းဆိုင်ပြီးသူ့နိုင်ငံတော်ပေါ်ဩစာညောင်းတော့မှမဟုတ်တော့ဘူး။အတော်ကြတော့မှအေဂရစ်ကြီးဟာစင်ကြီးနားကိုချင်းကပ်ပြီးအပြုံးနဲ့ပြောလိုက်တဲ့။မင်းကတကယ်တတိရှင်ပဲငါအစီကံဖြစ်ထိုက်တဲ့ကတဝါပဲမင်းကငါသဘောကျလုံးလို့မင်းကိုထွက်ပေါက်တစ်ခုပေးမယ်ဒါပေမဲ့ငါမရှင်းပြခင်မှာရေတောက်လိုက်ပါအောင်အေဂရစ်ကြီးကပြောပြောဆိုဆိုစင်ကြီးရဲ့အရှိတ်ဘက်ကသူ့လူရောနောက်ဆုတ်ခိုင်းလိုက်တဲ့စင်ကြီးကအရင်ရေငတ်နေခဲ့တဲ့အေဂရစ်ကြီးကလည်းတစ္ဆာရှိမဲလို့စင်ကြီးကယုံကြည်မိတဲ့သူဟာတပင်းကြီးတစ်ချက်ချလိုက်ပြီးတောင်ကဘာအောင်နာမှာဖြတ်တန်းစီစင်းနေတဲ့မျက်ရည်ကိုတောက်ဖို့ဦးခေါင်းညှပ်ပြီးနှာမောင်းကိုချလိုက်တဲ့အေဂရစ်ကြီးဟာအခွင့်ရေးလက်လွတ်မခံဘဲနဲ့စင်ကြီးရဲ့ကြောကုန်းပေါ်လှွာကနဲ့ခုန်တက်လိုက်ပြီးခြေလျားထွန်ချွန်ထက်နေတဲ့ဓာတ်ကိုရုတ်တရက်ဆွဲထုတ်ပြီးစင်ကြီးရဲ့ကြောကုန်းထက်ကိုတအားဆိုက်ချလိုက်တာတနောက်ထိဝင်သွားပြီးစင်ကြီးလည်းပွဲချင်းပြီးသေဆုံးသွားတဲ့စင်ကြီးခမလူမာကတိမင်းမသစ္စာဆောင်ပါလိမ့်မယ်ချက်မလောက်အောင်ရိုးသားခဲ့ပြီလို့အနိုင်ရခွင့်ကြုံလာပါပြီးမှအသက်ပါဆုံးရှုံးသွားရတဲ့ကွယ်ဆရာဦးမင်းပြည့်စီဖတ်ရှုသူစိတ်မမြဆင်နာမောင်းတောင်